တရင်ချက်လက်အချို့အပြင်ကိုပေါက်ကြားလာတဲ့ KOF နဲ့ USK နေအကြောင်းအားလုံးပဲမင်္ဂလာပါ One Shot 7 Gaming ကနေပြန်လည်ကြိုဆိုလိုက်ပါရပြဒီနေ့တော့ပရိသတ်ကြီးတို့အတွက်စိတ်ဝင်စားစရာကောင်းဆောင်မဲ့အကြောင်းအရာလေးတစ်ခုကိုကျွန်တော်ရှာတွေ့ထားပါတယ်။ဒါကဘာလဲဆိုရင်တော့တိတ်မကြခင်မှာပဲရောက်လာနိုင်ခြေရှိတဲ့ KOF ရဲ့ news skin တွေအကြောင်းပါ။လောလောဆယ်မှာတော့ KOF ကစုစုပေါင်း6ပေါင်ရှိပါတယ်။ Aurora, Garena, Gushin, Guinevere, Chao နဲ့ Dairo တို့ပဲဖြစ်ပါတယ်။အခုနောက်ထပ်ထပ်ထွက်မှာကတော့3ောင်လို့အကျူတီထားရပြီးဘယ်ကောင်တွေရဲ့ skin တွေများဖြစ်မလဲဆိုတာကျွန်တော်တို့အတူတူကြည့်လိုက်ကြရအောင်ပါ။KOF event ဆိုတော့က Mobile Legends ရဲ့နောက်အကြီးဆုံး event လို့လည်းပြောလို့ရတယ်လို့အတော်ကြီးမိုက်တဲ့ event တစ်ခုလို့လည်းပြောလို့ရပါတယ် King of Fighter လို့ခေါ်တာကလည်းပဲ game တစ်ခုဖြစ်ပြီးအရင်နာမည်ကြီးတဲ့ game ပဲဖြစ်ပါတယ် MLBB အနေနဲ့ KOF နဲ့ collaboration လုပ်ပြီး skin တွေကိုထုတ်ခဲ့တာလွန်ခဲ့တဲ့2020ခုနှစ်မေလ22ရက်နေ့ကပါအခုဆိုရင်တော့ KOF event က3ချိန်တိတိကျွန်တော်တို့ server ကိုပြန်လာခဲ့ပြီးပါပြီ2021ကတစ်ချိန်2023ကတစ်ချိန်2024မှာတစ်ချိန်ဆိုပြီး3ချိန်လောက်ထားပါတယ်ဒါပေမဲ့တိတ်မကြခင်ကပဲအချက်လက်အရှုပ်ပေါက်ကြားလာတဲ့အရာ KOF နဲ့ collaboration လုပ်ထားတဲ့ skin ကငွေ6ခုကနေ9ခုဖြစ်လာတော့မြောင်မြောင်ဖြစ်နေပါတယ်။ဘာကြောင့်လဲဆိုတော့အစ်စ်3000တိုးမှမဟုတ်လို့ပါ။ဒီ KOF ရဲ့နောက်ထပ် skin အစ်စ်3000ကကျွန်တော်ပြောတာနောက်ကျနေတော့မှနောက်ကျနေနိုင်ပါတယ်။ channel လူတွေအကုန်လုံးတီးပြီးရင်လည်းတီးပြီးကြမှာပါ။ဘာလို့လဲဆိုတော့ YouTube က content creator တွေ Facebook က content creator တွေသူတို့ဒီအနေနဲ့ KOF ရဲ့နောက်ထပ်အစ်စ်ထွက်လာမဲ့ skin တွေအကြောင်းကို video တိုင်းလိုလိုမှထည့်ပြောနေလို့ပါ။ကျွန်တော်ကလည်းပဲမသေးကြသေးလို့စောင့်နေတာဖြစ်ပြီးအခုကတော့တေးကြသလောက်နှီးပါဖြစ်နေပြီမို့လို့ထုတ်ပြောတာဖြစ်ပါတယ်။ဒီလိုလုံးလုံးစင်မှာနောက်ထပ်အသစ်ထွက်လာနိုင်ခြေရှိတဲ့စကင်သုံးကောင်ရဲ့ကာရိုက်တာတွေကိုအရင်ပြောရအောင်ပါ။အရင်တုန်းကကောလာဟာလာတွေကို Mobile Legends ဘက်ကအရေးမပြခဲ့တဲ့အခြေအနေတွေရတော့ KOF တဲကကာရိုက်တာသုံးကောင်ဖြစ်တဲ့ Terry Bogard, Mai Shiranui, Kyokusanagi ဆိုတဲ့ဒီကာရိုက်တာသုံးကောင်ကစကင်အဖြစ်ထွက်လာမယ်လို့ထင်ထားပါတယ်။ပထမဦးဆုံး KOF ထွက်ခဲ့တဲ့2020ခုနှစ်တုန်းကလည်းအခုပေါက်ကြားလာတဲ့သတင်းတွေထဲကနှစ်ကောင်ဖြစ်တဲ့ Mai Shiranui character နဲ့ Kyokusanagi character ကပါခဲ့ပြီးပါတယ်။ Terry Bogard အနေနဲ့ကတော့အခု leak ဖြစ်လာတဲ့အချိန်ကြားတော့မှပဲပါလာမယ်မှန်းသိရတာပါ။ KOF game ကို sorry ပရိသတ်ကြီးတွေကတော့ကျွန်တော်ပြောတာနဲ့မဝေးပဲသိနိုင်ပါတယ်။ဒီတော့အရေးကြီးတဲ့အကြောင်းအရာဖြစ်တဲ့ဒီ character 3ကောင်ကဘယ် hero တွေအတွက် skin ဖြစ်လာနိုင်မလဲဆိုတဲ့ခံမှန်းချက်ပါ။အရင်တုန်းကရှိခဲ့တဲ့တရင်ချက်လက်တွေရတော့ Kyokusanagi ကဗယ်လာဖြစ်ဖို့အတွက်များပါတယ်။ဘာကြောင့်ကျွန်တော်ဒီလိုပြောတာလဲဆိုရင်ဒီ Kyokusanagi character ကမီးကိုအသုံးပြုပြီးတိုက်ခိုက်တဲ့ KOF တဲက fighter တကောင်မဟုတ်လို့ပါ။ Mobile Legends တွေကဗယ်လာနဲ့အနီးဆက်ဆုံးတူတဲ့အပြင် skin animation အဖြစ်မျက်လုံးထဲမှာပုံဖော်ကြည့်ရင်တော့မှတော်တော်ကြီးနီးစပ်နေတာမဟုတ်လို့ဗယ်လာရဲ့ KOF character skin က Kyokusanagi ဖြစ်မယ်လို့ပဲခန့်မှန်းထားပါတယ်။အရင်တုန်းကထွက်ခဲ့မှုတဲ့ league တွေရဆိုရင်တော့သိကြသလောက်ပါပဲ။ဒုတိယတကောင်ဖြစ်တဲ့မိုင်းရှီရာနူီကကြတော့ဂဲကာရိုက်တာဖြစ်တဲ့အတွက်ဖိုက်တာရီတက်အနေနဲ့ယောက်ျားလေးဟီးရိုးတွေကိုပေးထားလိုက်လို့ရပါတယ်။ဒါပေမဲ့ဒီပုံစံနဲ့ပဲလွန်ခဲ့တဲ့2020ခုနှစ်တုန်းကလီးခဲ့တဲ့ပုံစံအရဟာနာဘီရဲ့ skin ဖြစ်မယ်လို့လည်းခန့်မှန်းထားသလိုဒါအကြီးဘဖ်နက်ဖ်တွေအများကြီးလုပ်ပေးနေတဲ့မာရှာရဲ့ skin ဖြစ်မယ်ဆိုပြီးလည်းခန့်မှန်းထားကြပါသေးတယ်။ကျွန်တော်အနေနဲ့ကတော့ personal အမြင်အရဟာနာဘီနဲ့ဒီမိုင်းရှီရာနူီကာရိုက်တာနဲ့ကပိုလိုက်တယ်လို့ခံစားရပြီးကျွန်တော်တို့ဟာနာဘီကလည်းဟိုဟာဒီဟာလေးတွေနဲ့ကြည့်လို့ကောင်းပါရဲ့ဒီမိုင်းရှီရာနူီဆိုတဲ့ character ကလည်းဟိုဟာဒီဟာလေးတွေနဲ့ကြည့်လို့ကောင်းပါရဲ့မာရှာကကြတော့မသိလို့ရှိရင်ယောက်ျားစီနဲ့တူတာဖြစ်ပြီး Mobile Legends ဘက်ကမိန်ကလေးဆိုလို့သာမိန်ကလေးထားရတာပါမာရှာရဲ့ character နဲ့မိုင်းရှီရာနူီရဲ့ character ကိုမျက်လုံးထဲမှာဘယ်လိုမှတွဲဆက်ကြည့်လို့မရပါဘူးဒီနှစ်ကောင်မဟုတ်ဖဲတခြားကောင်တွေကလည်းဖြစ်နိုင်လားဆိုတော့မဖြစ်နိုင်သေးပြန်ပါဘူးဘာဖြစ်လို့လဲဆိုတော့ Kyokusanagi က Mage Hero တကောင်အနေနဲ့ဖြစ်လာမှာဖြစ်တဲ့အတွက်နောက်ထပ်တစ်ကောင်ကိုတော့ Mage တစ်ကောင်ထပ်မထုတ်ပါဘူး။ Mai Shiranui အနေနဲ့ Fighter ကဲပဲဖြစ်မလား Max Man ကဲပဲဖြစ်မလားဆိုတာကတော့စောင့်ကြည့်စရာပါပဲ။နောက်ဆုံးတစ်ကောင်ကကြာတော့ Terry Bogard ဒီကောင်ကကြာတော့ KOF Fighter တွေထဲမှာအကြမ်းဆုံးကောင်တစ်ကောင်လို့လည်းသတ်မှတ်လို့ရတဲ့အပြင်ခက်စင်စင်နီးပါးတူတဲ့ Mobile Legends Hero လည်းရှိနေပါသေး။ဒါကတော့ထွေထွေထူးထူးတခြားသူမဟုတ်ပါဘူး။ကျွန်တော်တို့ရဲ့ကိုထိုးကြီးဘက်ကွီတိုပါ။ဘက်ကွီတိုရဲ့ character က Terry Bogard နဲ့ခက်စင်စင်ဖြစ်တဲ့အပြင်ကမှ Skin Animation မိုင်းမှာလည်း Live ဖန်နေပါသေး။ဘဂွီတိုကိုလည်း Mobile Legends ကရောင်ရောင်လေး update တိုင်းမှာ buff ပေးနေတာဖြစ်တဲ့အတွက်ဒီလိုမျိုး KOF skin ထုတ်ဖို့အတွက် buff ပေးနေတာလားဆိုပြီးထင်ကြေးပေးနေကြပါရယ်အခုလက်ရှိခံမှန်းချက်မှာတော့ KOF character 3ကောင်အတွက် Mobile Legends hero 4ကောင်ရှိနေတာဖြစ်ပြီးတကယ်ထွက်လာတော့မှပဲဘယ်ကောင်ကဘယ် hero အတွက် skin ဖြစ်မလဲဆိုတာကိုသိရတော့မှာပါ
ပရိသတ်ကြီးတို့ကိုအူဖျားဖျားသိစေခြင်းနဲ့တွေ့တင်ဆက်ပေးလိုက်ရပါတယ်။နောက်ထပ်လည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေနဲ့အတူပြောင်းလာခဲ့မှာမို့လို့ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ခဲ့ပေးပါဦး။အစောနေ့ကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။